ပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတရားရင်ဆိုင်ရမယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကိုထောက်ခံတဲ့အခမ်းအနားကိုနေပြည်တော်ပြည်မနာမြို့မှာဒီကနေ့ပြုလုပ်ခဲ့ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကဘင်္ဂါလီအရေးနဲ့ပတ်သက်ပြီးဂျီနိုဆိုက်သဘောတူစာချုပ်ကိုချိုးဖောက်တယ်ဆိုကာအနောက်အာဖရိကနိုင်ငံတနိုင်ငံဖြစ်တဲ့ဂမ်ဘာရီနိုင်ငံကမြန်မာနိုင်ငံကို ICJ မှာတရားစွဲဆိုထားတာပါ။အဲ့ဒီတရားစွဲဆိုမှုနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကနိုင်ငံသားရေးဝန်ကြီးဖြစ်သွားရောက်ပြီးရင်ဆိုင်မယ်လို့ထုတ်ပြန်ထားသလိုတမတော်ကလည်းပူးပေါင်းဆောင်ရွက်မယ်လို့ပြောထားပါဗျ။ဒီကနေ့ထောက်ခံပွဲမှာဦးဆောင်ပါဝင်သူတူဖြစ်တဲ့ပြည်မနာဒေသခံဦးကျော်မင်းထွန်းကဘာကြောင့်ထောက်ခံပါဝင်နေဆိုတာကိုအခုလိုပြောပါဗျ။လက်ရှိမှာကျွန်တော်တို့ ICJ ကနေတရားစွဲထားတဲ့လူတုံးကြီးပူးဆိုတဲ့ဟာပေါ့နော်။အဲ့ဒါကတော့ကျွန်တော်တို့တိုင်းပြည်နေနဲ့ဒါရည်ကြီးပြီးတော့ဒါအတိအပြားရှိတဲ့တိုင်းပြည်ဖြစ်ပါတယ်။ကျွန်တော်တို့မှာဒါတိုင်းသားပေါင်းစုံနဲ့အသက်လုံးစည်းစည်းလုံးလုံးနဲ့ဒါနေလာပြီးတော့ကျွန်တော်တို့ဖြစ်စဉ်တွေတော့မှလည်းမရှိဘူး။ဒါရှိတဲ့ရှိမှာလည်းအဲ့ဒီအတွက်ကျွန်တော်တို့ကတိုင်းပြည်နဲ့မျိုးသားမျိုးစီပေါင်းကာကွယ်တဲ့အနေနဲ့ကျွန်တော်တို့ကရက်တည်တာဖြစ်ပါတယ်။ဒီထောက်ခံပွဲကိုထောက်ခံသူအများပြားလာရောက်ခဲ့ကြပြီးဒေါအောင်ဆန်းစုကြည်နဲ့အတူရက်တည်တယ်ဆိုတဲ့စာသားပါအင်ကြီးတွေဝစ်စင်လာသလိုပကြီတွေလည်းတွေ့ရပါတယ်။ဒါပြင်ဆိုင်ရေးဆရာထင်လင်းဝစ်စတန်ဗီလာကဘာကြောင့်ထောက်ခံပွဲကျင်းပတယ်ဆိုတာကိုရှင်းပြခဲ့သလိုမြန်မာနိုင်ငံလွတ်လပ်သောရှေ့နေများအတင်းကလည်းထောက်ခံကြောင်းပြောကြားခဲ့ကြပါတယ်။ ICJ မှာတရားရင်ဆိုင်မှုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်အောင်ဆန်းစုကြည်ဟာ ICJ ရုံးဆိုင်ရာနေသလန်နိုင်ငံကိုဒီရက်ပိုင်းတွင်သွားရောက်မှာဖြစ်ပါတယ်။ကြားနာမှုတွေကိုဒီလ10ရက်မှာဂမ်ဘာရီနိုင်ငံကိုပထမကြားနာမှာဖြစ်ပြီး17ရက်နေ့မှာတော့တရားစွဲဆိုခံရတဲ့မြန်မာဘက်ကရှောက်လဲမှာဖြစ်ပါတယ်။